အားလုံးပဲမင်္ဂလာပါ Off the Clock Podcast Channel ကနေပြီးတော့မှကြိုဆိုလိုက်ပါတယ်ရှင်ဒီနေ့တက်ဆက်ပေးသွားမယ့်သူတွေကတော့ကျမ Grace နဲ့တေစာပဲဖြစ်ပါတယ်တေစာရေမင်္ဂလာပါမင်္ဂလာပါဒီနေ့မှာဘယ်လိုမျိုးစိတ်ဝင်စားစရာကောင်းတဲ့ knowledge sharing တွေလုပ်သွားပေးမလဲဆိုတာကိုပြောပြပေးပါအောင်ရှင်ဘယ်လိုအကြောင်းအရာမျိုးကိုတင်ဆက်ပေးသွားမလဲဆိုတာကတော့ဒီ Rio ဆိုတဲ့ animation ကို Gracie ကြည့်ဘူးလားမသိဘူးဒါပေါ့ Rio ကကိုရီငယ်ငယ်တုန်းကအရန်ကြိုက်ရတဲ့ကားပဲလေအခုချိန်ထိတောင်ကြည့်နေတော့မယ်ဒါဆိုရင်ဒီ Rio ဆိုတာနဲ့ဘာကိုပြည့်မြင်ပြီလဲတေချာပေါက် Carnival ပွဲတော်ပဲပေါ့ဟုတ်တယ်မလားဟုတ်ပါတယ်ဒီနေ့ကျွန်တော်တို့ပြောပြပေးသွားမှာကလည်းပဲ Carnival ပွဲတော်အကြောင်းပဲဖြစ်ပါတယ် Carnival ပွဲတော်ဘယ်လိုမျိုးဖြစ်ပေါ်လာရတာလဲပါတီပွဲတစ်ခုထက်ဘာကြောင့်ပေါ်ရတာလဲနောက်ပြီးတော့ယဉ်ကျေးမှုကိုပြသတဲ့ပွဲတော်တစ်ခုပဲလားအစရှိတဲ့ Carnival ပွဲတော်ရဲ့သမိုင်းကြောင်းနဲ့ရိုးရာဓလေ့အကြောင်းတွေကိုမျှဝေပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာဒါဆိုကျမကနေပြီးပွဲတော်အချိန်ခါလေးနဲ့စပြီးပြောပြပေးတော့ပါမယ်ရှင်။ Carnival ဆိုတာကဘရာဇီးမှာအထင်ရှားဆုံးနဲ့အကျော်ကြားဆုံးပွဲတော်တစ်ခုဖြစ်ပြီးတော့ဒီနှစ်2025ခုနှစ်ရဲ့ပွဲတော်ရက်စွဲကတော့ February 28ရက်နေ့ကနေ March 8ရက်နေ့ထိကျင်းပသွားမှာပဲဖြစ်ပါတယ်။ပွဲတော်အချိန်ခါကတော့နှစ်စဉ်ရက်တွေပြောင်းလဲမှုရှိပေမဲ့လည်းခရစ်ယာန်ဘာသာအရဝါတွင်းကာလမှတိုင်ပြီးရက်40အလိုမှာကျင်းပကြတာပဲဖြစ်ပါတယ်ရှင်။သမိုင်းကြောင်းကိုကြည့်မယ်ဆိုရင်လည်းအီတလီနဲ့ပေါ်တူဂီကနေစခဲ့တာဖြစ်ပါတယ်။အဲဒီမှာဆိုရင်တော့ခါနီဗယ်လီလို့လည်းခေါ်သလိုမျိုး Farewell to Me လို့ခေါ်တဲ့အသားနှုတ်ဆက်ပွဲကိုကျင်းပလေ့ရှိပါတယ်။အသားနှုတ်ဆက်ပွဲဆိုတာကတော့မြန်မာမှာလိုပဲသူတို့မှာလည်းဝါရင်းကာလဆိုပြီးတော့ရှိတယ်။အဲဒီဝါရင်းကာလမရောက်ခင်မှာလူတွေအနေနဲ့ဒီအသားတွေအရက်တွေစာတောက်စားတာတွေနဲ့တခြားသောဒီစိန်ခံပစ္စည်းတွေကိုမစွန့်လွတ်ခင်မှာကျင်းပကြတဲ့ပွဲတော်တစ်ခုလို့ဆိုလို့ရပါတယ်။1500ခုနှစ်ဝန်းကျင်မှာတော့ပေါ်တူဂီကဘရာဇီးကိုကိုလိုနီပြုလိုက်တဲ့အားဖြင့်ဒီရိုးရာဓလေ့ကိုပါယူဆောင်လာခဲ့ရလည်းပဲဖြစ်ပါတယ်။ဒါပေမဲ့အချိန်ကြာလာနဲ့မြဘရာဇီးယဉ်ကျေးမှုကနေပွဲတော်ကြီးကိုထူးခြားတဲ့အရာတစ်ခုအနေနဲ့ပြောင်းလဲစေခဲ့ပါတယ်ဟုတ်ပါတယ်။မူလအစမှာတော့ပေါ်တူဂီကိုလိုနီခေတ်ဓလေ့ထုံးတဲ့အရာလူအများကြီးနဲ့ကြီးကျယ်တဲ့ပွဲတော်ခမ်းနားတွေကိုကျင်းပကြသလိုဥရောပစတိုင်မျက်နှာဖုံးစွပ်ပြီးကကြတဲ့ကပွဲတွေကိုလည်းကျင်းပကြပါတယ်။အချိန်ကာလကြာလာတာနဲ့အမျှကျပြုခဲ့ရတဲ့အာဖရိကန်လူမျိုးတွေကသူတို့ရဲ့ဂီတအကတီးသွားတွေနဲ့အတူဌာနေတိုင်းရင်းသားတွေနဲ့ယဉ်ကျေးမှုထရက်စင်တွေကိုရောနှောလိုက်ရကနေပြီးတော့မှဒီနေ့ခေတ်စံဘာဆိုတာဖြစ်လာတာပဲဖြစ်ပါတယ်။ဒါကြောင့်မလို့စံဘာဆိုတာကအာဖရိကဒရမ်တီးချင်းနဲ့ပေါ်တူဂီတေးသံတွေပေါင်းစပ်မှုကနေမူဖွားလာခဲ့တာပဲဖြစ်ပါတယ်။အဲ့ဒီတော့ပထမဆုံးတရားဝင်စံပါကျောင်းတွေကို1920ခုနှစ်တွေမှာစတင်ဖွဲ့စည်းခဲ့ပြီးတော့1980ခုနှစ်တွေမှာတော့ရီယိုမှာရှိတဲ့နာမည်ကြီးစံပါဒရုန်းလိုမျိုးချီတက်ပွဲတွေမှာပြသဖို့အတွက်တည်ဆောက်ခဲ့ပါတယ်။စံပါဒရုန်းဆိုတာကတော့အလှဆင်နာတဲ့ယင်အမျိုးအစားတွေနဲ့စီတန်းလှည့်လည်ကြတာပဲဖြစ်ပါတယ်။ခုပြထားတဲ့ပုံမှာဆိုရင်တော့မီတာ900ရှည်လျားတဲ့အားကစားကွင်းကြီးပဲဖြစ်ပါတယ်။ဒီအားကစားကွင်းမှာတော့စံပါစာသင်ကျောင်းတွေကနေပြီးတော့စိတ်အားထက်သန်စွာနဲ့စံပါဒရုန်းတွေကိုဖျော်ဖြေကြတာပဲဖြစ်ပါတယ်။ယနေ့ခေတ်အခါမှာတော့နှစ်စဉ်နဲ့တိုင်းတန်းနဲ့ချီတဲ့လူတွေကနေပွဲတော်ကိုပါဝင်ဆင်နွှဲခြင်းအပြင်ကမ္ဘာတဝန်းကလူတွေရဲ့အာရုံစိုက်မှုကိုရရှိနေရလည်းပဲဖြစ်ပါတယ်ပြီးတော့စံပါကျောင်းတိုင်းကတမိုင်းကြောင်းနိုင်ငံရေးနဲ့လူမှုရေးကိစ္စအကြောင်းကိုသူတို့ရဲ့ချီတဲ့ပွဲကနေတဆင့်ပြသသွားတာပဲဖြစ်ပါတယ်။ဒါကအပျော်သဘောတက်တက်ကြီးမဟုတ်ဘဲနဲ့ယဉ်ကျေးမှုဆိုင်ရာဖော်ပြမှုပုံစံတစ်ခုလည်းဖြစ်ပါတယ်။ဒီနေ့2025အတွက် theme ကတော့ Echoes of Brazil Past, Present and Future ပဲဖြစ်ပါတယ်ရှင်။ဆိုတော့စံပါကျောင်းတွေအနေနဲ့ရိုးရာယဉ်ကျေးမှုတွေနဲ့အနာဂတ်ဒီဇိုင်းတွေကိုပေါင်းစပ်ကြရမှာဆိုတော့သူတို့ရဲ့ညအမွေးအမြင်ကောင်းစုတွေနဲ့ရောင်စုံဝတ်စုံတွေနဲ့ကိုဘယ်လိုပေါင်းဆက်ပြီးပြသသွားမလဲဆိုတာရင်ခုန်စွာနဲ့စောင့်မျှော်ကြည့်ရှုရမှာပါပဲ။နောက်ပြီးတော့အခုပြောနေရတာတွေကအသေးငယ်တဲ့ဖျော်ဖြေရေးတွေကိုပြောနေတာမဟုတ်ပါဘူး။ထောင်ပေါင်းများစွာသောအကသမားတွေကြီးမားလွန်းတဲ့အလှဆင်ရင်တန်းကြီးတွေ တလက်လက်တောက်ပနေတဲ့ဝတ်စုံတွေ costume တွေအမွှေးတောင်စုံလင်လာတဲ့ဝတ်စုံတွေနဲ့စံပါဂီတကိုအားလုံးဖျော်ဖြေကြတဲ့ကြီးမားတဲ့ဖျော်ဖြေမှုကြီးတစ်ခုပဲဖြစ်ပါတယ်နောက်ထပ်တစ်ချက်အနေနဲ့လူတော်တော်များများသိထားတာကခါနီဗယ်နဲ့စမ်ဘာဆိုတာနဲ့ရီယိုကိုပဲတက်မြင်ကြတာများပါတယ်ခါနီဗယ်ပွဲတော်ကရီယိုအကြောင်းကြီးပဲမဟုတ်ပါဘူးเนาะဘရာဇီးရဲ့ဒေတာတိုင်းမှာထူးထူးခြားခြားနဲ့ဆင်နွှဲတဲ့နီလန်းလေးတွေလည်းရှိကြပါသေးတယ်ဒါဆိုရင်ဆယ်ဗက်ဒေါဘာဟီယာနဲ့စပြောလိုက်ရအောင်သူတို့မှာဆိုရင်တော့ရီယိုမှာကျင်းပတဲ့ခါနီဗယ်နဲ့မတူဘူးဆာဗက်ဒေါမှာဆိုရင်ချီတက်ပွဲတွေအစား S ဂီတာလို့
ဓာတ်ရိုက်တီးခတ်တဲ့တီးဝိုင်းများပါဝင်တဲ့ Trio Electric ကိုအကြီးစားထရပ်ကားတွေနဲ့လမ်းပေါ်ပါတီလို့ခေါ်တဲ့ Street Party တွေကိုကျင်းပကြပါတယ်။ဒီမှာဆိုရင်တော့လူတွေအားလုံးနီးပါးကစည်စည်ကားကားပါဝင်ကြတာကိုတွေ့ရမှာပါနော်။နောက်ပြီး Fable Dance ကလည်းနာမည်ကြီးပါတယ်နော်။ Fable Dance ဆိုတာကအလင်းမြန်ပြီးထူးခြားတဲ့လှုပ်ရှားမှုတွေပါဝင်တဲ့အကဖြစ်ပါတယ်။နောက်ပြီးပုံထဲကအတိုင်းလူတွေကလည်းရောင်စုံထီးလေးတွေကိုကင်ဆောင်ရင်လက်ဖက်ကခုန်ကြတဲ့ပွဲတော်ပဲဖြစ်ပါတယ်။ ပြောရမယ်ဆိုရင်တော့ပွဲတော်အချိန်အခါရောက်ပြီဆိုရင်ဘရာဇီးရဲ့ဘယ်နေရာပဲသွားသွားယဉ်ကျေးမှုနဲ့ဂီတအသိုက်အဝိုင်းရဲ့ကြီးမားတဲ့ဂုဏ်ပြုပွဲတစ်ခုကိုပါဝင်ခံစားလို့ရမှာပဲဖြစ်ပါတယ်ခင်ဗျာကဲဒါဆိုရင်တော့ဒီနေ့အကြောင်းအရာလေးတွေကိုအချင်းချင်းပြန်ပြောရင်အဆုံးသတ်လိုက်ပါတော့မယ်နော်။ခါနီဗယ်ပွဲတော်ဆိုတာကဂီတနဲ့အကအပြင်ညီကြီးမှုဆိုင်ရာအမှတ်လက္ခဏာတွေနဲ့လူမှုရေးဆိုင်ရာထုတ်ဖော်ပြောဆိုမှုတွေအကြောင်းပဲဖြစ်ပါတယ်။ပြီးတော့ပွဲတော်ကနေတဆင့်ခီးသွွားပြည်သူတန်းပေါင်းများစွာကိုဆွဲဆောင်နိုင်ပြီးပျော်ရွှင်ရေးဝတ်စုံဖန်တီးမှုတွေနဲ့ခီးသွွားလုပ်ငန်းတွေမှာပါအလုပ်ကင်ထောင်ပေါင်းများစွာကိုဖြစ်စေတဲ့အတွက်နိုင်ငံရဲ့ income ကိုလည်းတူးစေပါသေးတယ်။နောက်ပြီးတော့ဒါကဘရာဇီးနိုင်ငံသားတွေအတွက်လည်းဟုတ်တယ်လို့မျိုးအထူးသဖြင့်ဒီအာဖရိုဘရာဇီးလီးယန်းအတိုင်းအဝိုင်းမှာဆိုရင်တော့ခါနီဗယ်ပွဲတော်ဆိုတာကသူတို့ရဲ့အမွေအနှစ်တွေကိုပြသကြပြီးတော့သူတို့ရဲ့ဇာတ်လမ်းတွေကိုအကတွေကနေတဆင့်ပြောပြတဲ့နည်းလမ်းတစ်ခုပဲဖြစ်ပါတယ်လို့ပြောရင်းနဲ့ပဲအဆုံးသတ်လိုက်ပါတယ်ခင်ဗျာဒီနေ့တင်ဆက်ပေးခဲ့တဲ့ Carnival Chronicle Dancing Through Brazil ကိုနားဆင်ပေးခဲ့ကြတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ရှိပါတယ်ခင်ဗျာနောက်ထပ်ဘလို့စိတ်ဝင်စားစရာကောင်းတဲ့အစီအစဉ်လေးတွေကိုတင်ဆက်ပေးသွားအောင်လဲဆိုတာဆက်လက်စောင့်ကြည့်ပေးကြပါဦးနော်။